ပကိုးတိုင်းဒေသကြီးရေတာရှည်မြို့နယ်စိုက်တမော့ကြီးကျွော်မှာမြေက290အားဇက်ဇက်မြေအဖြစ်ပြန်လည်ရရှိရတဲ့အောက်ကလ22ရက်နေ့နံနက်ပိုင်းကဒေသခံများကရေတာရှည်မြို့ပေါ်ရှိလမ်းတစ်လျှောက်ဆန္ဒထုတ်ပေါ်ခဲ့ကြတာဖြစ်ပါတယ်။ဆန္ဒထုတ်ပေါ်ပွဲကိုရေတာရှည်မြို့တောင်ဘက်ဗိုလ်ချုပ်ကြီးရုံမှာနံနက် 8:00 ခန်းမှစတင်ကဗီနိုင်းဆိုင်မှုများကင်ဆောင်ပြီးဆန္ဒထုတ်ပေါ်ခဲ့ကြတာဖြစ်ပြီးစိုက်တမော့ကြီးကျွော်မှာဒေသခံ22ဦးခန့်ပါဝင်ကြောင်းနဲ့အဆိုပါဆန္ဒထုတ်ပေါ်ပွဲအားသက်ဆိုင်ရာတာဝန်ရှိသူများတန်းတရားဝင်အသိပေးဆန္ဒထုတ်ပေါ်ကြခြင်းဖြစ်ပါတယ်ဆန္ဒထုတ်ပေါ်ခြင်းနဲ့ပတ်သက်ပြီးဆန္ဒထုတ်ပေါ်ပွဲဟာဥဆောင်သူဥဆက်မြစ်ကအခုလိုပြောပါတယ်ကျွန်းတော်ကြီးခက်ခဲဖြစ်တော့ကျွန်တော်တို့စာဝင်းကြီးရဲ့မြက်ကသွားကြီးကျွန်းသွားကြီးအဲ့တော့အထက်ထက်ခါခါကျွေးတကောင်ကျွေးတချင်းနွားတချင်းကိုတနေ့ကိုမြက်ရိတ်ခါလဲတနေ့ကိုမြက်တချင်းကိုလဲ900ပေးရတယ်ကျွေးတချင်းနွားတချင်းကိုကျွေးတချင်းဆိုလို့ရှိရင်မြက်ကကျွေးတကောင်ကို2000ဘူးလောက်သားတယ်နှစ်ကောင်ဆိုတော့4000ဘူးတော့သားတယ်နွားတချင်းဆိုတော့မြက်က3000ဘူးတော့ရိတ်ကြည့်ရတယ်အဲ့တော့အဲ့ဒီပြဿနာကိုလည်းကျွန်တော်တို့ကကြာတော့မဖြေရှင်းနိုင်ဘူးမဖြေရှင်းနိုင်တဲ့အတွက်ဒီတကြက်မြေဤက290ရရင်ကျွန်တော်တို့ဘက်ကလည်းကျင်းသွားကိုတကြက်တည်းလွတ်ကြောင်းလို့ရှိရင်အင်းကသားများကမြက်အနည်းငယ်တန်းနဲ့ရိတ်ကြည့်ယူရတယ်ဒီကျွဲဒီနွားဟာဗိုက်ပြည်နိုင်ပါတယ်အဲ့ဒါကြောင့်ဒီတကြက်မြေဤက290ကိုကျွန်တော်တို့အမြန်ဆုံးလိုချင်ပါတယ်အဲ့ဒါကိုသက်ဆိုင်ရာအဖွဲ့အစည်းတွေကလာပြီးတော့ဖြည့်ချင်းဒါကလည်းနှစ်ကျင်ကြည့်ဒါပေမဲ့တိတ်ပြီးတော့ကိုယ်ကိုယ်ပြန်ပြန်မရှိတာပြီကျွန်တော်တို့ဆက်လက်ပြီးတော့တက်ကြည့်ရအကျိဆန္ဒထုတ်ပေါ်ရခြင်းဖြစ်ပါတယ်ခင်ဗျာဒေတာရှင်မြို့နယ်ကျန်တဲ့ကျွော်အုပ်စုစိုက်တမော့ကြီးကျွော်ကိုင်းအမှတ်ကားငယ်မှာမြေအိတ်က290ကိုကျူးကျော်လုကင်နေသူ32ဦးတို့ကဇက်ကျက်မြေအတွင်အင်းမေများနဲ့အခြားသီးနှံများစိုက်ပျိုးထားခြင်းတို့ကြောင့်စိုက်တမော့ကြီးကျွော်မြောက်နယ်ချုံကျွော်တို့မှာကျွန်းတော်တထောင်ကျော်ခန့်တို့အတွက်ဇက်ကျက်မြေအခက်အခဲများဖြစ်နေကြကြောင်းအခုလိုကျူးကျော်လုကင်ထားတဲ့မြေများအားမူလဇက်ကျက်မြေအဖြစ်ပြန်လည်သတ်မှတ်ပေးဖို့ဘကိုတိုင်းဒေတာကြီးဝင်းကြီးချုပ်အပါအဝင်ဌာနဆိုင်ရာတာဝန်ရှိသူများထံတိုက်ကြားထားပေမဲ့လေယနေ့တိုင်းဖြည့်ရှင်းဆောင်ရွက်ပေးနိုင်ခြင်းမရှိတာကြောင့်အခုလိုအကြိမ်ကြိမ်ဆန္ဒထုတ်ဖော်ရခြင်းဖြစ်ကြောင်းဆန္ဒထုတ်ဖော်ပွဲမှာပါဝင်သူများကပြောပါတယ်ဆန္ဒထုတ်ပေါ်ပွဲမှာပါဝင်သူတဦးဖြစ်တဲ့စိုက်တမော့ကြီးကျွော်မှာကိုဝင်းအောင်ကအခုလိုပြောပါတယ်ကျွန်တော်တို့တူပြည်သူလူထုမှန်ကန်ရဲ့သားနဲ့ဒီတကြက်မြေဆိုတာကျွန်တော်အင်္ဂလိပ်လက်ထက်တည်းကတကြက်မြေအခုတောင်းဆိုလာလေတကြက်မြေအမှန်ကိုပြန်တောင်းဆိုလဲကြတော့ညာကင်လုံးမဲ့မြေဒီတကြက်မြေနဲ့ကျွန်တော်တို့အများပိုင်နဲ့မြေကိုကျူးကျော်ဝင်ရောလုပ်ခိုင်းစားတယ်တကြက်မြေရောင်းစားတယ်ဒီလူတွေကြတော့ဘယ်ဌာနဘယ်အဖွဲ့အစည်းလက်မှတ်ထိုးရပါလဲကျွန်တော်တို့ပြည်သူတွေကိုဖိတ်ပြီးလက်မှတ်ထိုးခိုင်းရတာမရှိပါဘူးမပြေချင်းမိလိုက်ရင်ကျွန်တော်တို့ကနောက်ဆုံးလုံးဝမပြေချင်တာကျွန်တော်တို့အချကြောင်းရင်ကြောင်းပဲသူတို့တည်ရင်လည်းတည်စီကျွန်တော်တို့တည်ရင်လည်းတည်စီကျွန်တော်ဆုံးဖြတ်ချက်ကတော့ဒါပဲရှိတယ်မရမရှင်းကျွန်တော်တို့မြုံမှန်းထားတဲ့ပန်းနိုင်တော့ကျွန်တော်တို့အောင်မြင်အောင်ရောက်လာမှာကျွန်တော်တို့တူတူတယောက်ကောင်းစားရေးမဟုတ်ပါဘူးအများပြည်သူကောင်းစားရေးအတွက်ပါညီပြင်းမှာတော့ဒီကျွန်တော်တို့ကတော့ပြဿနာတော့ဒီတကြက်ပေါ့တကြက်ရရင်တော့ပြဿနာမရှိဘူးတကြက်မရသေးရင်တော့ကျွန်တော်တို့ကပြဿနာကတော့ဒီချိန်တက်ဖို့ပဲရှိတော့တက်မှာပဲရည်တာရှင်မြို့နယ်စိုက်တမော့ကြီးကျွော်မှာမြေအိတ်က290ကိုဇက်ကျက်မြေအဖြစ်ပြန်လည်သတ်မှတ်ရေးဆန္ဒထုတ်ဖော်ခြင်းကိုပြီးခဲ့တဲ့ဇွန်လ18ရက်နေ့ကတကြိမ်ဇူလိုင်လ22ရက်နေ့ကတကြိမ်ဆန္ဒထုတ်ဖော်မှုများပြုလုပ်ခဲ့တော့လည်းပြဿနာမှာပြေလည်မှုမရှိဘူးဆိုကာယနေ့ဩဂုတ်လ22ရက်နေ့မှာတတိယအကြိမ်မြောက်ဖြင့်ဆက်လက်ဆန္ဒထုတ်ဖော်ကြခြင်းဖြစ်ပါတယ်